သိနှကောင်းထဲတာထက်လာတော့ခုနိုင်နိုင်ဘူးကတုံးနေတော်ပြီအကူမေဒီဘက်ပြောင်းအောင်ကူမေဒီဘက်ပြောင်းဒီဘက်ပြန်ရှိရအကောက်ပြီးနေရဝမ်းလက်ပါဘုရားဘုရားကျောင်းမှာဝမ်းလက်ဖြစ်သွားခဲ့ပြီဗျာနော်เราจะไปไปดีแล้วพอไปมาอย่างเราว่ามาเลยเอ้ยอํามาแล้วว่าแล้วว่ามาใครมาโมยหวนนี่พี่โอเคป่ะเนาะครับว่าละป่ะเนี่ยเนาะโมไล่จิมิโลมาไล่เมเลไล่เลยဒီမှာလေးခဏပြီးဗျူးကြဗျူးရကျွန်တော်လည်းများတယ်ဟုတ်ပြောတာဂိုက်ချက်ကိုပြောတိုက်ချက်လည်းကြည့်လေလုံးမရရင်ငါပိတ်ကျွန်တော်လေးပြီးတာပြီကျောင်းသားဟာရည်လာဒီတော့လေးဆိုတော့ချီလို့အိမ်ပတ်မဆက်နေပါဗျာဒူးကြပါဒူးလာจุงอ่ะนะเดี๋ยวไปบ้าอะไรโหลอ้าวโหลเปลี่ยนแล้วไปเลยเดี๋ยวมาเอาลงหมดกูไม่อ่ะจูตรงใส่อ่ะเลยโหลดีมาลงๆมาดูกูไม่อ่ะเฮ้ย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 အမေ 1-3 ပါ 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 1-3 ပါစစ်စစ်စလေးကိုပြောင်းရအောင်လားဆိုတော့ဒီလိုကြောက်ပါရှေ့ကျားလေးကတော့လေးဟောရပါဘောနေဘောဟိုက်ဆလုံးရှေ့တဲ့ဟောဒီတဲ့ဟောကောကိုလေးကိုကိုဝိုင်းကိုဝိုင်းကိုဝိုင်းဆလေးတက်လောက်ပဲကိုဝိုင်းဆလေးဘူးလိုက်ပြောင်းပါပဲရောက်ပါဦးဟေးကိုမရဘူးဒီကေတော့ထောင်ထားပြီဝေးတယ်ဗျာလူတွေပါကိုဘူးရဲ့ဟမ်ဒီကလေးဒီတော့ဘောမော်ကွာ3-2 ပါစားပဲချိန်ပါလေနော်3-2ပါဟုတ်တော့အမြတ်တော့3-2ပါအဲ့ဒီကွနိုင်နာတာကြော်ပြီးခိုင်းတယ်ကိုနော်စိတ်မတော်ဘူး3-2ပါလိုလေတင်းသောင်းလားအော်ဘောင်းကလေးပြောရလဲလွားပွဲလောလောဆယ်မရှိသေးဘူးဗျာနော်ဒီနေရာယူတာအဲအဲတသိန်းကုလသောင်းတမန်ကားလားဆရာရလိုနေတသိန်းကုလသောင်းရမယ်လေးကောလေးလောချီတာကာလာလေးလုတ်ပါဦးဘာကာလာလုတ်ပြရရော့ကာလာထည့်ပြလိုက်တသိန်းကုလသောင်းဒီမှာ50005000ကျောင်းသားဟုတ်ကဲ့ပါနော်ရတဲ့ရောက်ငါသိရောက်ရတဲ့ငါသိရပြီယူမလာငါသိရတဲ့ငါသိယူမလာရုံးနေတာရောက်ရပြီလို့တားလိုက်ရပြီဟိုဘာကွဲဘာကနိုင်နာရဲ့လို့ဟုတ်တယ်ခလိုရိုက်ယူနိုင်ပြီကြောက်ကြောက်ပဲရှိမယ်လေဟောပါတော်ပြီလို့လောက်လို့သိရမယ်ယူမလားတော်ရရရပြရရပြရတော်တယ်ဘီးစိုက်ဘောင်းဘူးလာပြီရပြီလို့ကြော်ကြီးဘက်ကတိတ်ကြီးရမလားအာကိုလေအဲ့လိုမျိုးတော့မဟုတ်ပြဘေးကြီးရပါလို့ဆိုတော့ကစားသမားတွေနဲ့စကားပြောတာဖြစ်တယ်ကစားသမားတွေဦးစားပေးနေတယ်နော်ဘေးမှာလှုပ်တဲ့လူဆိုတော့အဆင်ပြေပါတယ်
ဒီပွဲဘေးကြီးကကသာသမားကြီးကိုယ်တိုင်ယူနေရနော်ဒါကရုံးလေးတို့ဖယ်ကြီးတို့တက်တယ်တက်တယ်ဒီကပြူနေတာလူကြီးတဲ့ချစ်ချင်းပဲခုနကကြောင်းနေဒီမှာယူတယ်ကြော်ကြီးပဲနှစ်သိန်းဆုံးဒီမှာယူတယ်လေခေါ်တယ်ဘယ်လောက်ပြလဲကိုလေးကြီးကိုလေးကြီးကဘုလေးကြီးကဘောင်းသေးပဲဒီချင်းရှိနေတယ်ဘောင်းမှာပါတယ်ကျောင်းတော်အားပေးနေပါတယ်တော့ကဲပါကျော်ပြတော့ကမကပါဘူးကလာဒီတို့ဒီတို့ကိုတည်းတည်းနော်ဘုလေးကြီးပါလားလို့လားကလေးကြီးရမယ်ဘယ်တိုင်းလို့ရောင်းနေပါပြန်နော်ဘောဘောပြရကြတယ်ဘောရရတယ်ဘောင်းတော်လေးကိုကျော်ပြတော့ပြန်လာဟုတ်တယ်ပသိွယ်ဟုတ်တယ်ရောင်းမရဘူးအာဒီဖင်းချုပ်ပြီးလဲမလားမလားဆက်လာဦးဘယ်တဲ့ဘာလို့လဲဘာလို့လဲဟာဒီပါလေဘေးကြီးရထဆုလေးပြန်နော်အသိလားတသိလားရှိကွာအခုကတော့ကျွန်တော်ဘေးကြီးရဆက်ကြည့်တော့ဟာမင်းဒီကလည်းမရဘူး။အဲ့ဒါကြည့်တော့ဆယ်တဲ့ရောက်ရှိတော့။အဲ့ဒါကိုကငါကတော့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 那不在头发别的怪呀，哪里搞到不着？不在头发别的，那块油都老呀，那块油老嘛。ပထမပွဲကြော်မြော့လို့နိုင်ထားတယ်ဗျာနော်လင်းလင်းငါချစ်ကဲမဲတော့တော့ပါပြီလေကျော်နေတော့3ချစ်ကဲငါချစ်ကဲငါမစမဲတော့ပါပြီကဘောင်းနယ်လီပြောရအောင်ပြောရအောင်အေးဒီနေ့ကလည်းဘယ်လိုလဲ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 ဘယ်လိုလ
3 over 2 over
လေးတဲ့ဗျာဟာကောင်းပါဗျာဒီတော့ပါပဲဒီတော့စားပြီးချိန်မအောင်အဲလိုင်းရန်အရှဲလေးအသေးပေးရလို့နော်ကောမန့်ရေးလို့ရလို့ခြေထုတ်တင်ပါတယ်မပေးရလို့တော့ကောင်းအောင်ပြောတော့ပါဗျာအဲ့ဒါပါလေ3 over ဆာမစ်ချိန်မဟုတ်ပါတယ်ကိုပြည့်နော်ကျော်ရောက်ပါတယ်ကျော်ကြားနဲ့လာကြည့်တာပါ3 over ဒေါ်လေးမိတာပြီဗျာနော်ကျောင်းလာ4 3ဖြစ်ပါပြီနော်ကျောင်းလာတော့ကျောင်းကျော် block လုံးပြီးသွားပြီနော်4-3ပါဘရော့စိတ်ထဲမထားနဲ့ကွာဒီပွဲမှာကြော်ရီတို့ထက်နိုင်သွားမယ်ဆိုတော့ပြင်းလို့ရဝါသနာရှင်တရားတော့စုငွေ2သိန်းထက်ချမှာဖြစ်ပါတယ်ကြော်ရီတော့ကတော့ဒီကောင်းတဲ့ကြောင်ကြိုးတက်တာပဲကြော်ရီ4-3 4-4ပါကိုကျော်ရီဒါအဲ့စေဘောတက်ခဲ့မယ်ဆိုရင်တော့ fight 3ဖြစ်မှာပါဗျာနော်ဟုတ်ပါမယ်အဲ့ဒါနဲ့တော့နည်းတော့တော်တော်တော်များတယ်လို့ကောင်းတယ်ဗျာကိုရပါပါတယ်ရေမတ်တူဖိုးအောင်ပါဗျာနော်ချေးနေတာဟုတ်တယ်ဘာမှမဟုတ်တော့ဘူးမဟုတ်ဘူးမဟုတ်ဘူးဝိုးဝိုးလွန်မှာရပါလေနားတယ်လို့ကိုကြီးကဟာခုသိပြီလို့ဟေးဒီကလေးကောင်းတယ်ဖော်ပါတော့နော်ဟုတ်ကဲ့ပါသူသူလေးအဲ့ဒီတိုင်းနဲ့မဟုတ်ဟေးပြောပြပေးပါရတော့အဲ့ဒီမြထိုးဒီမြေမြစ်စဖို့ပြသွားရမှာနော်တကယ်အဟုတ်တော့လေးတော့တော့ဘာတောင်းနေတော့သူစားနေတာဆိုရပြီမင်းပြီတာရဲထွက်နေပြီအတားရဲထွက်နေပြီတော့စားနေမှာတော့မတော်သေးသေးဘူးဘာလဲဘယ်နောက်ကောင်မလေးဘလူမိန်မလေးအောင်လေးဘလူမိန်မလေးမတွေ့ကြဘယ်နောက်မှရှိပါလေဒါထုတ်ကြမယ်နော်အမြင်နေတော့ဒိုင်နာကဘလူမိန်မလေးသူ့ကူစားမိန်မပါဘူးကွာကွာကွာဒီနေ့ကိုဟာပြန်ပြောပါလေကိုကရေကြီးလေးတဲ့နေပါလေကွာစစ်ဖို့ပါကိုလာပြီးရေးပါပြီးလာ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 ဟုတ်တယ်ကိုကြီးပြန်တော့အချင်းမပြည့်ဘူးကဲ့ဟုတ်ပြီလားလားချီတော့အဲ့ဒါနဲ့တင်းနေ7 4ပါဟုတ်တယ်ဗျပြည်ကညာတော့ညပြီးတော့ကြီးနေကြတာထောင်တာဗျာပြီအေးကိုကိုချိန်လို့ကိုဖို့ဖြစ်သွားပြီဗျာနော်ဟုတ်တယ်ဗျာတကယ်ကိုအဟောဖို့ကောင်းလို့တယ်ရှိန်တူလေးတွေးပါမယ်ကျွိုင်းကျွိုင်းအေး4ပါချင်းလို့လေးတွေ့ပါပဲဥပ္ပဒေတော့လိုက်ချလိုက်ကြတော့ဘယ်လိုချလို့လဲဘယ်လိုလုပ်လဲအတော့အတမ်းတော့ရေးနေလို့ကွာစစစမလုံးလေလို့ကွာမချစ်တော့ဘူးကွာမချစ်တော့ပဲလေဟေးလိုက်လို့ဟယ်လိုဟေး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 94ဖြစ်သွားပြီနော်ကြော်ကြီးတို့ကတော့အမှတ်ပါနေပြီအောက်ရောက်သွားပြီไลฟ์โฟไลฟ์โฟโอเคครับพี่ใหญ่เฮ้ยเฮ้ยเฮ้ยยาวๆวิเซนวิเซนเฮ้ยวิเซนโอ้ยโอ้ยไลฟ์มาเปียเนาะชื่อเบอร์ก็ล้วนเลยครับโอเคครับเปียนี่มาวิเซนเข้ามาโอ้เปียแล้วนะแล้วก็อย่าหุบก็ลืมไงยังจะဟုတ်တယ်သူနှစ်ယောက်လုံးပေါင်းလို့ပတ်လွှဲမှာရတယ်။အဘောကြီးဝင်လာခဲ့တော့။ရပါတော့ပြီးပြီပါ။အတက်ရှင်းမှာလည်းစစ်ချက်ဆက်တဲ့။အမေကလည်းလိုချင်တာပေါ့။ကိုယ်နိုင်ငံတော်ပဲဟောပါမယ်။ဘာလဲ။ဘေးရှင်းတယ်။ဟေးတုံးရဲ့ဟေးကြိုးကောင်းတယ်ဗျာ။ဟုတ်။ဟေးကောင်းပါလားနော်
ဘယ်ကြီးဒီလုံးကတော့ဘယ်ကြီးကောင်းပါဗျာဘယ်ကြီးလုံးကကောင်းတော့တယ်ဗျာဒီလုံးကတော့ဘယ်ကြီးဘရောလက်ကစိုက်တက်သွားတာဗျာလက်ဖိုးပါတယ်နော်အဲဒီဘွဲကနိုင်ဝိုင်းတော့မချေဘွဲတွေဖြစ်ဖို့ရှိပါဗျာဒီဘက်လိုက်နေတော့ဘေးဟုတ်အဲ့ဒီကလေးဟုတ်ဟုတ်တဲ့တော့ပေါ်စီထည့်ပေးမယ်ဟုတ်နမိထည့်ပြောတော့မကောင်းဘူးအဲလူသားထဲမှာအဆက်ခွဲရောနမိထည့်ပြောနမိထည့်ပြောတာဟုတ်ပြောပြောပေါ်စီပြောပေါ်စီပြောစေချောင်းဟာဟာပကြောင်းညောင်းလုံးကြီးဟာပကြောင်းဟာပကြောင်းမခေါ်ပကြောင်းမခေါ်ပြောခဲ့တော့ပေါ်စီတော်တော်ပြောတော့ဘာလို့လဲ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 ဖိုက်ဒီလားဖိုက်နော်ဖိုက်လက်ပါ sorry ပါဗျာဖိုက်လက်ပါနော်ဘယ်ကြီးကောင်းတော့နေလဲဟုတ်ကြပါလားဘယ်တော့မှရဲရမှာဟုတ်ကြပါတော့ကြောက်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 ကျေးဇူးပါဗျာ။ကျွန်တော်ဝဝေးသွားခိုင်းပါတဲ့ဟုတ်ကဲ့ပါ။ကျောင်းဒီထဲနဲ့နှစ်သိန်းထဲရပါရ။ကျောင်းကျောင်း။အားရပါပြီ။ဆက်ရှော့ဆက်ရှော့။အားဆိုင်ရမယ်ယူခွန်ရမယ်ယူခွန်ရမယ်။ဟုတ်တယ်ဟုတ်တယ်အားမပြောသင့်ဘူးလေ။ရှင်နဲ့ပြိတ္တကအနည်းဆုံး၄ပြည်လောက်ခွာထားတယ်နဲ့ဒါပေမဲ့ကွင်းရအနေထားအချင်းတယ်ဗျာနော်။ပြိတ္တလည်းများတယ်ဗျာ။ဖိုက်လက်ပါ။你来呀！你不要你塞干净了。好，塞干净了。好，保险塞干净了。好，保险塞干净了。保险塞干净了。保险塞干净了。来快吧，阿斌，那脚下都过来没？你来呀！快点呀！维多啊，快来吧，快来吧，喏。哎，来呀，先别，再别，这样我们都要不要我了？哎，别坏了。好个吧，那边啦，地块比边啦，后边多了嘛，边啦。来快吧！来快吧，三百五百吧。喂喂快吧来吧快去搞一个呢好保证别搞一个好保证别搞一个好保证尽量的别搞一个好好保证尽量的别搞一个好你保好对了我背起来了对了好快吧不用来保的没有来你们别急再背他的好给吧你说的接住我了喂那么保证那么容易的干了快快吧快吧我的 BDM 没有来那么便宜的这个青龙的病青龙的病不加不了没有来那么便宜我啊那青龙的病的小病的这个保证没有青龙的病我都没必要的我刚刚我哈哈青龙的病的我们病的病哎，地婆比呢？阿龙上庙呢？在哪里呢？江西啊，我就是在那里呢。我哈，别怕嘞，晒干了。庄庙啊，比如你妈嘞呢？狗你东关啥玩意儿？哦，青龙那地方嘞。哎，婆比呢？在哪儿？在比如苏达。江西啊，父母也不会批啥的呢。没发吧？这回那不会见嘛？这边。啥子？哪有男的？哪的哦？还有，那快走走。Fight， 对吧？来一顿你了，我不要。Fight 对吧？没，你要怎么的？给，那铁路公司青龙那边包不来的。对 ，Fight 吧，啥别钱嘛的喏。啊，铁路公司那边有喏。那我不会啊，这边奶奶的，那我不会啊，这边奶奶话的，喏，边上毛头来吧的，好，边上毛头来吧的。是嘞。快追吧！快追吧！哎，那手机别拿来呀！早点溜了，有家溜了，你不能，早点那追他不用。不练，不练，不练，别拿来。快追吧！白彪，白彪要追，这得哪样玩意？哎，这个。
ยาบีไฟด้วยบ่าไฟด้วยบ่าด้วยไฟบ่าตาหนูเออกันใหญ่กว่าเฮ้ยเอาเดี๋ยวอ่ะเบยก็มาคุณจะแกะดิอ่ะเนี่ยเดี๋ยวเดี๋ยวมีนะชื่อเลยไฟด้วยบ่าไฟด้วยบ่าဟုတ်ပါဘွားတို့ကတော့နိုင်နေပြီဗျာ။ဒီကတော့ fight တွဲငါမဆက်လက်မဖြစ်နေပြီဗျာ။ fight တွဲပါ။ဟေး fight ပါ။ fight ပါဗျာနော်။ရံမလိုက်ပါဘူးဗျာနော်ကျွန်တော်ကရံဖြစ်တာကိုကြည့်ချင်လို့ပါ။ကြည့်လား။ကြည့်လား။အာယူပါ။ဟုတ်လား။ဟေး။ဟိုနေ။ဟိုနေ။ဂျေး။ဟေးဟေးဟေး။ဟုတ်ဖိုက်ပါဟုတ်ဖိုက်ပါပိုင်ရောရောက်ချီသွားခဲ့ပြီဗျာထုံးချက်ပိုင်တော့ကတော့ဖြစ်တယ်တောက်ပြီးတိုက်ချလိုက်ဟုတ်ဖိုက်ပါသူကန်တိုက်မပြီးရေလောတကယ်မောင်းထုတ်ခိုင်းတာပါဟုတ်ဖိုက်ပါကျန်တော့ချစ်တဲ့လူတော့ပေါ့နော်ဖိုက်ဟုတ်ပါဖိုက်ဟုတ်ပါဒီဘွဲတော့ချိုးပါဘာไม่รู้ล่ะเดี๋ยวไอ้เสดได้ล่ะได้ล่ะโดนเลยครับเอ้ยไนท์ๆเนี่ยพี่โอไนท์ฮะบอดี้ฮะไนท์ๆเนี่ยพี่โอไนท์ฮะอ๋อตะแท้สิครับไนท์ๆพี่โอไนท์ฮะมันยาเลยยาว่ะกูอะไรเนี่ยยาว่ะเนี่ยต้องแก้คว้นอ่ะตากูชิ้นลงเลยยาได้พี่เนาะกูฮะชิ้นลงเลยปิดปอกเลยครับกูไนท์ๆพี่โอไนท์ฮะလာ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 ဟောဘောဒီလာလာတယ်ဟောဝိုင်းဖိုက်ပါဝိုင်းဖိုက်ပါဟောဘောဒီလာတယ်ခေါ်တယ်ခင်ကြီးပဏံဘွယ်ကဖတ်ပြီးသွားပြီဗျာနော်ဝိုင်းဆိုတဲ့တရားတော့ရောက်ရှိသွားပြီဗျာနော်ဝိုင်းဖိုက်ပါဝိုင်းဖိုက်ပါဟောပဏံဘွယ်လားတကယ်ဟိုသူတို့တင်းဝိုင်းဘယ်လောက်ရှိလဲကိုယ်လဲပိုက်က5ပဲတိတယ်လဲလှုပ်လှုပ်လဲ6လား5ပဲ8 1000ဝယ်လေ8 1000ဝယ်ဟုတ်ပိုက်က1000ဝယ်ဒီဆောင်ပါဘာနော်မနေ့ကလဲ